အညာတစ်ခွန်းကပြကြဖို့စင်ပြောပြရရင်အာနာရှင်တော်လည်းရင်အမြင့်ဖြုတ်ဖို့မြင်တော်တော်ကပြည်သူများညီညွတ်လို့ပင်ဖတ်စစ်တော်လည်းရင်ထပါလိမ့်မယ်တင်ဖတ်ရပြည်တော်စုရဲ့ရှိပြီဖတ်ရယူနစ်စနစ်တစ်ခုပေါ်ပေါက်လာမှာဒီကံတွေပင်ပြင်းချောင်းကုန်စင်အညာတစ်ခွန်းမူကြပါစတော်ရည်တော်လန်ရဲ့ကာလတလျှောက်အညာတခွင်ရဲ့တမိုင်းဟာဘယ်တော့မှမရိုင်းခဲ့တာအမှန်ပါတော့အညာတခွင်ရဲ့ရဲရဲတောက်တိုက်ပွဲတွေဟာတရက်ထက်တရက်ပိုပြီးအားကောင်းလာတာလဲမျက်မြင်နဲ့မဟုတ်ပါလားတော့အဲ့ဒါလိုပဲအညာတခွင်ရဲ့အနစ်နာခံပေးဆက်မှုဆုံးရှုံးစရိခံရမှုတွေဟာလဲပိုပြီးများလာပါရောလားဒီခေတ်ဒီအရေးဒီတော်လန်ရဲ့ကိုမှမပါဝင်ရရင်ငါကောင်ကစိတ်မလုံးမှုမိမ့်မရည်တဲ့ရွှေဘိုကဘိုတံမဏိခေါ်ရဲဘော်ကြော်မြတန်းမှာတော်ပိတ်မိနေတဲ့ရဲဘော်တွေကိုကယ်ထုတ်ဖို့ကာပြစ်ပြစ်ပရင်ကြီးကုံတော့ရန်သူလက်မှာဖမ်းမိသွားခဲ့တယ်သူ့ကိုလာခဲ့တဲ့ရဲဘော်တွေကတလုံးတော့တူမီးတွေနဲ့သာမဟုတ်ခေါင်းဆောင်ခေါင်းပီးပြီးသူ့ကိုထားခဲ့ပြီးစုပ်ဖို့အမိန့်ပေးခဲ့တယ်ရန်သူတွေဟာသူတို့မိထားတာခေါင်းဆောင်ဆိုတာသိသွားတဲ့အတွက်ကိုခေါင်းတစ်ချက်ရင်ပတ်နှစ်ချက်ပြတ်တက်ခဲ့လို့မြင့်မြတ်စွာကြဆုံးခဲ့ရတဲ့အညာတော်လန်ရဲ့အာဇာနည်ရခိုင်သားကြီးရဲ့ပေးဆက်မှုဖြစ်စဉ်ဟာဒီတပတ်အညာတခွင်အတွက်မေ့မရနိုင်တဲ့ဖြစ်ရကြီးတစ်ခုပေါ့ဒီလိုပဲအညာတခွင်ရဲ့တော်လန်ရဲ့မှာလူမသိသူမသိအသက်သွေးစရဲသွားခဲ့ရတဲ့တော်လန်ရဲ့ရဲဘော်တွေရဲ့သွေးတွေဟာချင်းနှွေးမြင့်မူးမြင့်ဧရာဝတီနဲ့မြစ်တံမြစ်တွေမှာရဲရဲနေစီးစင်းနေကြပြီးတော်လန်ရဲ့ရဲဘော်တွေရဲ့အယိုးတွေဟာတောင်လိုပုံခဲ့ကြပြီးဒီနီရဲ့အသွေးတွေဟာအညာဖက်ဒရယ်ရဲ့သွေးလွတ်ကြောမှကြီးဖြစ်လာရမယ်တောင်လိုပုံနေတဲ့အယိုးတွေဟာအညာဖက်ဒရယ်ကိုထောက်မထားတဲ့အယိုးလွှာတွေဖြစ်လာရမယ်ကြံရစ်ခဲ့တဲ့သူတွေဟာပေးဆက်ကြရသူတွေရဲ့တာဝန်တွေကိုအစင်စင်ဆက်ခံပြီးတော်လန်ရဲ့တစ္ဆာကိုစောင့်တည်ကြရမယ်ဆိုတာအလေးအနက်ဂရိပြုလိုပါတယ်တော့ဒီတစ်ပတ်တိုက်ပွဲတွေမှာတော့မိလောင်မြေတဲကဖိနစ်ငှက်လို့ပြန်လဲရုံးထွက်လာကြတဲ့ခင်ဦးဒေတာတိုက်ပွဲတွေနဲ့စတင်နေပါတယ်တော့ဇွန်လဒုတိယပတ်အတွင်းခင်ဦးနယ်တဲကိုစနစ်တကျရုပ်မာရေးစီစဉ်တွေကျင်းပနေတဲ့စကားစားနဲ့ပြူခွဲတွေကိုနယ်မြေကန်ကာကွယ်ရေးအဖွဲ့တွေကစားကြပါတောက်ကြပါအမနာနဲ့နော်ဘာစားကြမလဲရမယ်လေချစ်တဲ့ချင်းတို့ရေပရိဒါလားနှကန်းနေလားနှက်ပြောမှုလားဆိုပြီးအဲ့ဝကြည့်လိုက်ကြတာ30ကျော်လောက်ဝါရီဆွဲသွားကြတဲ့တော့တချို့ဆိုနေရတဲ့စပိုးနေနေလို့ထတာမထနိုင်ကြဘူးတဲ့အဲ့မျောနေတဲ့ညာသားတွေပါတော့နောက်တစ်ပွဲကတော့ရွှေညာမြေရေစကြိုကထသီးမုံပွဲတော်ပါပဲတော့ရေစကြိုကထသီးမုံတဲ့တွေကတော့အယောင်ကျန်းလာပါတတော်အခါတိုင်းရောင်းနေကြတမာရန်ကိုကြော်ပြီးစင်မျိုးရှင်တရားထိတ်ထိတွားရောက်ညာတာမှာတရားဆောင်စက္ကဆာတွေခင်ဗျာစိတ်နှုံးကိုပါဆဲတွေတောင်ဆွဲသွားကြရတဲ့အစားများပြီးငွေမရှင်းနိုင်ဘူးလက်ထဲကတူရှည်တွေနဲ့တောင်လဲစားသွားကြရပါတဲ့ထသီးမုံတဲ့တွေကတော့စပယ်ရှယ်ထသီးမုံတွေဆက်ပြီးအယောင်တိုးချဲ့သွားကြဖို့ရည်ရွယ်ထားကြပါတဲ့တော့မြောင်ကအမြင့်မြန်ခက်တွေကလည်းမခေဘူးတော့စက္ကစာ73စီရင်ဖလက်ကိုလုံကြုံရဲယူထားတဲ့စစ်သင်္ဘောကိုအပေါ်ကနေအမြင့်မြန်ခက်တွေကမစင်စွန့်ချလိုက်တာများကြည်ကောင်းချက်တော့အောက်ကခမရီမင်းဖနှောက်နဲ့တင်မတသားရဲကြအောင်အလို့အရပြေးကြရရှာတယ်ချောင်းဦးကနီးရင့်မပင်ပလဲကလေးမင်းကင်းရွှေဘူးတပရင်ရေဦးတစင်နဲ့မော်လိုက်မြင်းမူရောဒေတာမြိုင်ဒေတာတို့ကဒေတာကာကွယ်ရေးအဖွဲ့တွေကလည်းစစ်ကောင်စီတန်ရှင်ရေးလုပ်ငန်းတွေကိုစီးပင်သာယာထက်တောင်လှဲကျင်းနေလိုက်ကြတာကလည်းအညာတခွင်ရဲ့အားရစရာတွေပါပဲတော့ဝက်လက်ဒေတာကံဘလူဒေတာနဲ့ကျုံးလာဒေတာပါဝင်ဒေတာအသီးသီးမှာတော့ပြာကျနေတဲ့ရွာတွေတဖြတ်ခံခဲ့ရတဲ့သူတွေအတွက်စိတ်မကောင်းစရာဖြစ်တွေကလည်းအညာတခွင်မှာညင်ရကြရတာစိတ်မချမ်းသာစရာပါပဲတော့ဒါ
Dariku kagwe bosu. Anya da James mo ni de. Mama re ni mali re lo ni de li. Eri jo. Nuji bo ni. Thawe jawa onglo be. Amna shama jo. Adui epi nga boboru. Agu biya zito. Kuni be jawa. We be jawa. Kli be jawa onglo be. Thalang tai dom biya zito. Kamiaro kuma apu da tame. Anya du anya da re ba be do. เจ้าตัวญาติดากะเปลี่ยนมาตรวยอ่ะหรือซ้วยไปดอลลาร์นี่ล่ะเหรอไม่ถูกต้องเจ้าตัวมาแล้วเจ้าตัวเนี่ยနိုင်ငံရေးရည်မှန်ချက်ရှိပါတယ်တော့အဲ့ဒါကတော့အကျဉ်းချင်းပြောနေတယ်စစ်အာဏာရှင်စနစ်ပါဝင်အာဏာရှင်စနစ်မှန်တယ်များအဆုံးတိုင်ရင်းနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ကြီးရဲ့အစိတ်အပိုင်းတရက်ဖြစ်လာတယ်အညာဖက်ဒရယ်ယူနစ်ဖြစ်ပေါ်လာရေးပါပဲသမိုင်းအစဉ်အဆက် ပြောင်မြောက်ခဲ့ကြတဲ့အညာသားတွေဟာနိုင်ငံအတွက်ဘယ်တော့မှသွေးနယ်လေးမရှိကြပါဘူးအခုလဲလွတ်လပ်မှုတရားမျှတမှုနဲ့ကိုပိုင်ပြဌာန်းခွင့်ရှိတယ်အညာဖက်ဒရယ်ယူနစ်အတွက်မဆုတ်တန်းတိုက်ပွဲဝင်နေကြတာပဲဖြစ်ပါတယ်တော့ဒါပေမဲ့ဒီထက်ပိုပြီးတော်လိုင်းရဲ့တပ်ဖွဲ့တွေစီးလုံးညီညွတ်ကြဖို့လဲလိုပါသေးတယ်တော့ဒီအတွက်လဲဘယ်သူဖွဲ့စီဘယ်သူလက်အောက်ခံမခံစတဲ့ ကညာချက်တွေကိုဖယ်ထားပြီးအညာဒေတာကတော်လိုင်းရဲ့လက်နက်ကိုင်းအင်အားစုတွေစုပေါင်းထားတဲ့တပ်ပေါင်းစုကြီးတို့ခုပေါ်ပေါက်လာဖို့လဲကြိုးစားကြရမှာပါတော့ဒီလိုမဟာမိတ်စုစည်းချိတ်ဆက်မှုတွေပုံမခိုင်မာလာပြီးပြတ်သားရှင်းလင်းတဲ့အညာဒေတာနိုင်ငံရေးဦးဆောင်ပေါင်းစပ်ညှိနှိုင်းရေးကောင်စီကြီးကိုလဲတိစောက်ကြရအောင်မှာဖြစ်ပါတယ်တော့ဒီကနေမှဖက်ဒရယ်ယူနစ်ကြီးတစ်ခုဖြစ်လာဖို့နိုင်ငံရ
ye khai ma mnyan de lo nai ngan ye ya le paung sa ti saung nai mo le yong yi tan tu ga le yong yi nalong yi tan tu ga nalong yi ne nyi nyu su si ti saung ja ya ma ba do ho de chin li lo ba de bin go de bin she nwe te yue da de bin yai de bin kho ga su paung nyi nya shin ya lo ka Living Mong Nai, Taika Dole.